အရန်လှုပ်ချင်တဲ့ character ဆိုတာချက်ကိုဒီ character ကပရိသတ်ကိုဘယ်လိုရသမျိုးပေးနိုင်မလဲပေါ့နော်နောက်ပြီးတော့ဟိုကားတွေအများကြီးရိုက်ခဲ့ရတဲ့တေးဥဆောင်တယောက်အနေနဲ့လည်းဒီကားကိုရိုက်တဲ့အချိန်မှာပရိသတ်အတွက်အစ်စ်အဆန်တခုဖြစ်နိုင်မလားပေါ့အဲ့လိုမျိုးလေးပြန်ပြီးတော့တွေးကြည့်ရတယ်အဲ့လိုတွေးတဲ့အချိန်မှာဒီဇက်ကောင်လေးကကျွန်တော်ကြည့်ဘူးဗီတာပရိသတ်တွေအတွက်ရောဟောပါမနော်နောက်ထပ်အစ်စ်တခုရသအစ်စ်တခုပေးနိုင်တဲ့ဇက်ကောင်လေးဖြစ်ပါတယ်ဒါမှမဟုတ်လက်ခံပေးတယ်character အပြင်ကတော့ကျွန်တော်အနေနဲ့လည်းနည်းနည်းလေးဟိုလောက်ဘူးတယ်ဆိုပေမဲ့လည်းဇလန်းရဲ့တင်ပြပုံလေးရတယ်ဆန်းတယ်ပေါ့နော်နောက်ပြီးတော့ဟိုကဒီလိုမျိုးကိုယ်နဲ့မရိုက်ဘူးတဲ့ character နဲ့ရိုက်တဲ့ဇလန်းပုံစံမျိုးကလည်းဟိုပဲသူတစ်ခါမှမရိုက်ဘူးတဲ့ပုံစံမျိုးလေးလည်းဖြစ်စေချင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့လည်းကျွန်တော်တို့ကဒီကားလေးကိုနှစ်ယောက်တိုင်ပေးပြီးတော့ပေါ့နော် production လေးညှိနှိုင်းပြီးတော့ရိုက်ဖြစ်တာအဓိကတော့ဟိုကကျွန်တော်တို့တော့ပုံမှန်သွားနေတဲ့ဟိုကောမဒီယန်ကောမဒီဟိုဇလန်းနေနဲ့မတူတဲ့ကောမဒီမျိုးဖြစ်တာရှိပါတယ်ဗျရှိတယ်ဆိုတာဘယ်လိုခေါ်မလဲဆိုတော့ဟိုကျွန်တော်မလုပ်ဘူးသေးတဲ့ character ကတော့ရှင်းဆုံးပြောရင်တော့ကျွန်တော်နဲ့ဟိုပရိသတ်မကြည့်ဘူးသေးတဲ့ character ပေါ့နော်အဓိကတော့ကိုအရန်လှုပ်ချင်တဲ့ character ဆိုတာချက်ကိုဒီ character ကပရိသတ်ကိုဘယ်လိုရသမျိုးပေးနိုင်မလဲပေါ့နော်နောက်ပြီးတော့ကားတွေအများကြီးရိုက်ခဲ့ရတဲ့တေးဥဆောင်တယောက်အနေနဲ့လည်းဒီကားကိုရိုက်တဲ့အချိန်မှာပရိသတ်တွေအစ်စ်အဆန်တခုဖြစ်နိုင်မလားပေါ့အဲ့လိုမျိုးလေးပြန်ပြီးတော့တွေးကြည့်ရတယ်အဲ့လိုတွေးတဲ့အချိန်မှာဒီဇက်ကောင်လေးကကျွန်တော်ကြည့်ဘူးဗီတာပရိသတ်တွေအတွက်ရောဟောပါမနော်ဟိုနောက်ထပ်အစ်စ်တခုရသအစ်စ်တခုပေးနိုင်တဲ့ဇက်ကောင်လေးဖြစ်ပါတယ်ဒါမှမဟုတ်လက်ခံပေးတယ်ဒီကတော့မိုက်တယ်ဆိုတာတက်ကိုသူကဟောပါမနော်လေသူရဲ့ကောင်းဆက်စပ်တယ်ဒီတော့ဒီကျေတော့မျိုးစင်ဆက်ပေါ့နော်အဲ့လိုမျိုးသွေးကောင်းမျိုးလို့အဲ့လိုဆိုတော့ကိုယ့်အကောတော့နည်းနည်းလေးပို့ပြီးတော့ over confidence ဖြစ်နေတဲ့အဲဒီလူတစ်ယောက်ရဲ့ character မျိုးပေါ့အဲ့လိုတိကျစွာအဲ comedy ကိုပဲဦးစားပေးထားတာပဲ comedy ဦးစားပေးထားတာပေါ့တခြားဟိုကတော့ drama back တော့သိမသွားဘူး။အော်ကျွန်တော်ကဟိုဟာသအကိုရတာကိုကျွန်တော်ခံစားရတာပိုကြိုက်တယ်ပေါ့နော်။ဟိုခံစားရတာကိုကြိုက်ရင်လည်းအဲဘုနော်ဟိုကိုလည်းအမှုပညာလောကထဲမှာရောက်လာတဲ့အချိန်မှာကို့ကိုကြည့်တဲ့ပရိသတ်ကိုလည်းဒီရသကိုခံစားစေခြင်းတယ်တကယ်တမ်းဆိုရင်တော့အဲ့လိုခံစားစေခြင်းနဲ့စိတ်ကြောက်စူးစမ်းဖြစ်ပါတယ်ဒီကတော့ဟိုလူကကျွန်တော်ကဟိုအပြင်မှာလည်းအရင်ရှိနေရတဲ့လူမဟုတ်ဘူးလေဆိုတော့ဒါကတော့ပရိသတ်အတွက်ပေါ့နော်အဲကျွန်တော်တို့ကဟိုကိုကြိုက်တဲ့ရသတစ်ခုကိုကို့ကြောင့်လည်းပရိသတ်ကိုအဲ့လိုမျိုးရည်စေခြင်းနဲ့ပျော်ရွှင်စေခြင်းနဲ့ပေါ့နော်အဲ့ရည်ချက်လေးနဲ့စူးစမ်းဖြစ်တာပေါ့ဟုတ်ကဲ့ပါဟိုဇက်ရုပ်တိုင်းကတော့အကုန်လုံးကတော့ခက်ခဲတယ်ပေါ့နော်ဟိုအရန်ပါလွာတဲ့ဇက်ရုပ်လေးတွေအိုက်တင်ပါလေပုံခက်ခဲလေပေါ့နော်ဆိုတော့အဓိကတော့ကျွန်တော်တို့ကဒီဇက်ရုပ်တစ်ခုကိုပြင်ပွက်တော့ကတော့ဒီကဇက်ညွန်းပုံမှာအနိုင်မှုတွေပါဇက်ညွန်းရင်နောက်ပြီးတော့ကိုယ့်ရဲ့လေ့လာမှုတွေစူးစမ်းအားထုတ်မှုတွေတော့ပါတာပေါ့နော်နောက်ပြီးတော့အဓိက main ကတော့ character ဒီ director ရဲ့ character ဘယ်လိုခိုင်းမလဲဆိုတဲ့ပုံမှာပေါ့အဲဆိုတော့ final decision က director ပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ကတော့ကိုဝါတာလိုဝါတာနောက်ပြီးတော့ဟိုကိုတိတာတတ်တာတွေနဲ့တော့ဇက်ညိုးနဲ့ပေါင်းပြီးတော့အကောင်းဆုံးပြအောင်တင်းဆောင်ကြရတယ်နော်အဲ့ပုံမှာမှဟိုညှိနှိုင်းပေးတာတန်ဖိုးအတင်းချအကုန်လုံးကိုဟိုဘယ်လိုပြောမလဲကွန်ထရိုးလုပ်ပေးတာကတော့ဒါရိုက်တာပေါ့လေဒါဆိုတော့အဲ့ဒါရိုက်တာပုံမှာမူတည်ပြီးတော့လည်းဇက်ကားတကားကအများကြီးပြောင်းလဲသွားနေတာရှိပါတယ်ဟိုပေါ့အရင်တော့ဆိုလို့ရှိရင်တော့အဲ့လိုမျိုးဗီဒီယိုတိတ်မရိုက်ပြဘူးလေအခုကကျတော့ဟိုအဲ့ဗီဒီယိုတော်တော်ကြာပါပြီဒါတကားလေးနဲ့သူကလည်းအဲ့လိုမျိုးကျွန်တော်ပုံမှာ reaction ပြန်ပေးတဲ့အခါကျတော့အမှတ်တရအနေနဲ့ရိုက်ဖြစ်သွားတာပေါ့နော်။အော်ပုံမှန်ဆိုရင်တော့တချို့ဇက်ဝင်ငန်းနေပေါ့နော်။ဟိုပါပေါ့။အော်တန်ဖိုးဖြစ်တဲ့ဇက်ဝင်ငန်းနေကြကြိုပြီးတော့ကျွန်တော်တို့ကလေ့ကျင့်ထားရတယ်။နောက်ပြီးတော့ idea ကိုဘယ်လိုလုပ်မလဲဆိုတဲ့ဟာကိုအစမ်းအဲကိုယ့်အိမ်မှာကိုလည်းလုံးကြည့်လုံးကြည့်ရဲ့အချိန်ပါမျိုးရှိရပေါ့နော်။
တော်များများတော့တချို့တန်ဖိုးဇာဝင်ခန်းနေတော့အဲ့လိုမျိုးဒိုင်လော့တွေကိုတော့ဟိုအလွတ်လီပါရအောင်ပါနော်ဟိုကပြောကြည့်ရတယ်တချို့စကားလုံးတွေကြတော့သူပြောလို့အဆင်ပြေတဲ့ဟာရှိတယ်လို့မပြေတဲ့ဟာလည်းရှိတယ်အဲ့ခါကျတော့လေဟိုဒါရိုက်တာနဲ့ညှိနိုင်ပြီးတော့ဒီဇာမျိုးလေးတွေကိုနည်းနည်းလေးဟိုဣတိမလွဲတော့မဟုတ်ဘူးပေါ့နော်ဒီအတိတ်ပဲသဘောတရားကိုက်ညီတဲ့စကားလုံးတွေပြန်ပြောင်းရတာပြောလည်းရှိတယ်ဆိုတော့အဲ့လိုမျိုးလေ့ကျင့်ဖြစ်တာဖြစ်စေခြင်းလားဆိုတော့အဓိကတော့ဟိုပေါ့နော်သူဝါသနာပါပဲဒီကသူဝါသနာပါတဲ့အပေါ်မှာပဲမြင်တယ်နော်အဲ့တော့အခုအချိန်ကြီးတော့သူဘယ်လိုပြောမလဲဆိုတော့ဓာတ်ပုံတွေရိုက်ရင်လည်းသူ့ကိုပြန်ပြရတယ်ပေါ့နော်ဆိုတော့နည်းနည်းလေးတော့သူဒီသူသူ့ရဲ့ action တွေပုံမှာသူ့ကိုသူပြန်စိတ်ဝင်စားတဲ့အထဲမှာတော့ပါနေလို့ထင်တယ်ဒီမှာကန်နဝင်းကတူကတော့ဒါဟာတာကိုရာခိုင်နှုန်းတော်တော်များများပေါ့နော်90ရာခိုင်နှုန်းကတော့ comedy ဘက်ကိုသွားတာလေကျန်တာလေးကတော့ကျွန်တော်တို့ပပလေးပဲ suspense လေးပပလေးပဲပါတယ်နောက်ပြီးဒီဘယ်လိုပုံလဲဆိုတော့အဲ့လိုဟောရပုံစံမျိုးလေးလည်းနည်းနည်းစီပါနော်အက်ရှင်လေးလည်းနည်းနည်းလေးပါအဓိကတော့ခါသဘုံမှာပဲကျွန်တော်တို့ကဖိုကတ်ထားပြီးတော့တခြားရသတွေနည်းနည်းလေးပွားထားတယ်ကျွန်တော်ဒီကားလေးကတော့ဟိုတောက်ချောက်ပုံတော့အဓိကတော့ကျွန်တော်ကိုဒီကောမဒီဇက်ကောင်နဲ့မြင်ကျင်တဲ့ပြည်သက်အတွက်ကျင်းနေစရာကားတာဖြစ်နေတယ်